ဒီရအခုကျမထိုင်နေတဲ့နေရာတော့ဒီဖင်လန်မြို့တစ်မြို့မှာရှိတဲ့ဒုက္ခသည်စခန်းနိုင်ငံရေးခေါလုံတဲ့ခေါလုံခွတ်တောင်းတဲ့ဒုက္ခသည်တွေနေတဲ့စခန်းတစ်ခုဖြစ်ပါတယ်အခုဒီကျမထိုင်နေတဲ့နေရာကတော့ဒါအရင်တော့ဆိုလို့ရှိရင်ဆေးရုံဒီဆေးရုံအဆိုလို့ရှိရင်အထက်5ထက်ရှိတယ်အခုကျမရောက်နေတာအထက်5ထက်မြောက်မှာရှိတယ် ဒီဆေးရုံရဲ့မီးဖို့ဆောင်ပေါ့နော်အရင်တော့မီးဖို့ဆောင်မဟုတ်ဘူးလူနာတွေနေတဲ့အခန်းအခုကတော့မီးဖို့ဆောင်ဖြစ်သွားပြီအခုကတော့ဒီမှာအခုနကဒီနိုင်ငံရေးခေါလုံခွတ်တောင်းခံတဲ့ဒီဆိုမာလီယာနိုင်ငံကလာတဲ့ကျွန်မတငယ်ချင်းတယောက်ကနေပြီးတော့ကျွန်မတို့ဒီဆိုမာလီယာမျိုးတွေရဲ့ရိုးရာအစားအစာကိုလောက်ကျွေးပါတယ်ချက်ပြုတ်ပြီးတော့ကျွေးပါတယ်ဒါဆိုလို့ရှိရင် ตรงนั้นไงก็ละแพ่ยสไตล์မျိုးเนี่ยบ่เนาะตัวอีละแพ่ยนี่เลยโจပြီးတော့လောက်ပြီးပါတယ်ကျွန်မဒီမှာရောက်တော့ဘယ်လိုခံစားရလဲဆိုလို့ရှိရင်အရန်ကိုဝမ်းနေပါတယ်ဒီမှာနေတဲ့လူတွေရဲ့ဘဝကိုလည်းစာနာမိတယ်ဝမ်းနေမိတယ်ပြီးတော့သူတို့ရဲ့မိဖို့ကြောင့်စတိုင်လေးကိုကြည့်မယ်ဆိုလို့ရှိရင်တွေ့တဲ့အတိုင်းပဲเนาะမိဖို့ကနှလုံးမဲ့ရှိတယ်ပြီးတော့ဒီမှာနေတဲ့ဒုက္ခတွေရအများကြီး
ိုက်မှာဆိုတော့လူတွေကအများကြီးပဲဒီမီဖို့ကြောင့်ကိုဝေပြီးတော့ခွဲပြီးတော့เนาะအတူတူသုံးကြတယ်ဥပမာတွေ့တဲ့အပိုင်းပဲဒီမှာဆိုလို့ရှိရင်ဒါပစ္စည်းတွေထားတဲ့နေရာဒါဆိုလို့ရှိရင်ဒီလိုပဲပစ္စည်းတွေထားတဲ့နေရာဆိုတော့တွေ့တဲ့အတိုင်းပဲเนาะဒီမီးဖို့ကြောင့်ရဲ့အနေအထားဘယ်လိုရှိလဲပြီးတော့နိုင်ငံခုလုံးခွင့်တောင်းခံတဲ့ဒုက္ခတွေရဲ့ဘဝဘယ်လိုရှိလဲဒုက္ခတဲ့စခန်းဘယ်လိုရှိလဲဆိုတာเนาะအလုံးမျက်မျက်အတိုင်းပါပဲဒီမှာဆိုလို့ရှိရင်သူတို့တောင်းဖို့အတွက်ရေခဲတစ်တာတွေရှိတယ်ကြည့်လိုက်ရအောင်ရေခဲတစ်တာရဲ့အခြေအနေတွေကျမအရန်ဝမ်းနေတယ်ငိုလဲငိုချင်တယ်ငိုလဲငိုချင်တယ်တနာလဲတနာရယ်ဒါပေမဲ့သူတို့ကျမလည်းမကူညီမှုမပေးနိုင်ဘူးเนาะဆိုတော့သူတို့အတွက်ဆွတ်တောင်းပေးတာလွဲလို့ကျမတို့ဘာမှမတက်နိုင်ပါဘူးဘာမှလည်းကူညီမှုမပေးနိုင်ပါဘူးတနာရုံကလွဲလို့သူတို့ရဲ့ဘဝလေးကိုကြည့်ပြီးတော့ဝမ်းနေပြီးမျက်ရည်ကျရုံကလွဲပြီးဘာမှမတက်နိုင်ပါဘူးเนาะဆိုတော့တည့်ရက်တစ်ချိန်မှာကျမတို့ကရမီတီမှာလည်းဒီလိုဒုက္ခတဲ့တွေနိုင်ငံရေးခေါလုံခွတ်တောင်းတဲ့ဒုက္ခတဲ့တွေကျမတို့နိုင်ငံကိုရောက်လာခဲ့မယ်ဆိုလို့ရှိရင်ဒီလိုအနေထားမျိုးနဲ့ကြိုဆုံတာဘယ်လိုအနေထားမျိုးနဲ့ကြိုဆုံလဲဆိုတာကိုကြိုတင်ပြီးတော့စဉ်းစားထားပါတော့အခုခေတ်ကဘာကြီးကရွာလို့ဖြစ်နေပြီဒါငါတို့ရဲ့ greenity ငါတို့ greenity ကငါတို့လူမျိုးအတွက်ပဲဖြစ်ပဲဖြစ်တယ်ဆိုတော့တယူတန်စိတ်ထားလို့မရဘူးဘလိုဝက်ဖြစ်ဖြစ်တခြားနိုင်ငံကပြောင်းရွှေ့လာတဲ့လူတွေပြီးတော့တခြားနိုင်ငံကထွက်ပြေးလာတဲ့ဒုက္ခတွေတွေနိုင်ငံရေးခိုလုံသူတွေကိုဒီနေ့တစ်ချိန်မှာမလွဲမသွေလက်ခံရမှာဖြစ်တယ်ဆိုတော့ဆက်စပ်အရာရာမှာကျမတို့ပြင်ဆင်မှုတွေအများကြီးလုပ်နိုင်ကြပါစေဒါကတော့အရေးပေါ်မီးတက်တဲ့အရေးပေါ်မီးတက်ဖို့အတွက်ဆောင်ပေါ့နော်ကဲနည်းနည်းလေးတစ်ချက်ခိုးကြည့်အောင်အပြင်မှာဘာရှိလဲဆိုတာဆိုတော့အပြင်မှာခိုးကြည့်လိုက်တဲ့အချိန်မှာကဲအပြင်ရဲ့အနေအထားကိုတွေ့ကြပါပါအပြင်ရဲ့အနေအထားကိုတွေ့ကြပါပါအားလုံးတွေ့တဲ့အတိုင်းပါပဲဆိုတော့ဒီဗီဒီယိုလေးဟာအားလုံးအတွက်ဘုဟုတ္တတစ်ခုဖြစ်မယ်လို့ယုံကြည်ပါတယ်ညှော်လင့်ပါတယ်ဒီဗီဒီယိုလေးကို subscribe လုပ်ဖို့မမေ့ပါနဲ့ like and share လုပ်ပေးကြပါ comment တွေလည်းပေးနိုင်ပါတယ်ဒီလိုဒုက္ခတွေတွေနိုင်ငံရေးခေါလုံခွတ်တောင်းနေတဲ့ဒီဒုက္ခတွေတွေအတွက်လည်းဆုတောင်းဖို့မမေ့ကြပါနဲ့သူတို့အတွက်ဆုတောင်းပေးကြပါတော့မြတ်တရားခံစင်ပါတယ်တဝီတက်တဲ့ lovely